မင်္ဂလာပါ Tech Achiever နဲ့ကြိုဆိုလိုက်ပါတယ်အခု2026ခုနှစ်မှာ AI ဆိုတာကလောက်ပေါ်မှာပဲသုံးရတာမဟုတ်တော့ပါဘူး ChatGPT တို့ Gemini တို့ကိုလာစင်ကြီးပေးနေမယ့်အစားကိုယ့်ရဲ့ laptop မှာဒါမှမဟုတ် desktop ထဲမှာတင် local runner ကပို့ပြီးတော့ privacy ရှိတယ်လို့လွတ်လပ်မှုလည်းပိုရှိပါတယ်ဒါပေမဲ့ပြဿနာက AI run ဖို့ဆက်ဝယ်တော့မယ်ဆိုရင် Apple ရဲ့ M4 MacBook တွေကိုပဲဝယ်ရမလားဒါမှမဟုတ် Nvidia ရဲ့ RTX GPU အကြီးကြီးတွေနဲ့ PC ပဲဆင်ရမလားဆိုတာပါပဲဒီနေ့ဗီဒီယိုမှာကျွန်တော်ကဒီ hardware တွေအားတာချက်အားနည်းချက်တွေကိုအသေးစိတ်နှိုင်းရှင်းပြတော့မှာပါဒီဗီဒီယိုရဲ့အဆုံးမှာတင်ရဘယ်ဆက်ကိုဝယ်သင့်လဲဆိုတာအဖြေပေါ်ထားပါလိမ့်မယ်ကဲအရင်ဆုံးအခြေခံလေးတွေတော့တည်ထားဖို့လိုပါတယ်ကျွန်တော်တို့တုံးနေကြ CPU ဆိုတာကအုံနောက်လိုမျိုးရှုပ်ထွေးတဲ့ဆုံးဖြတ်ချက်တွေတစ်ခုချင်းစီအစင်လိုက်လုပ်တဲ့နေရာမှာတော်ပါတယ်ဒါပေမဲ့ AI ဆိုတာက metric multiplications လို့ခေါ်တဲ့တွက်ချက်မှုတွေပမာဏအကြီးကြီးတွေကိုတပြိုင်နဲ့တွက်ရတာပါဒီနေရာမှာ GPU တွေကဆရာကြီးပါသူကအလုပ်သမားပေါင်းထောင်နဲ့ချီပြီးတပြိုင်တည်းအလုပ်လုပ်ခိုင်းနိုင်တဲ့အတွက် CPU ထက် AI အလုပ်တွေမှာအစပေါင်း30ကနေအစ1000တိပိုမြန်ပါတယ်ဒါကြောင့် AI run မယ်ဆိုရင် CPU မြန်ဖို့အတွက် GPU ကပိုအရေးကြီးလာတာပါဒါပေမဲ့ရှိသေးတယ်မြန်တာထက်ပိုအရေးကြီးတာကတစ်ခုရှိတယ်အဲ့ဒါကတော့ VRAM ပါ AI model တွေတစ်ခု run ဖို့ဆိုရင်အဲ့ဒီ model ရဲ့ weight ကို VRAM ထဲမှာအကုန်ပေါင်းထည့်နိုင်မှရတာပါဥပမာတင်မှာ model တစ်ခုက 30GB 35GB ရှိတယ်ဆိုပါစို့တင် graphic card က 24GB ပဲရှိရင်အဲ့ဒီ AI ကအလုံးမလုံးနိုင်တော့ပါဘူးအဲ့ဒါကိုကျွန်တော်တို့က VRAM wall လို့ခေါ်ပါတယ် clock speed ဘလောက်မြင် VRAM capacity မလောက်ရင် AI run ဖို့မဖြစ်နိုင်ပါဘူးကဲအခုတကယ်တိုင်မို့ကြီးစပါပဲတစ်ဖက်မှာက Apple ရဲ့ M4 MacBook သူရဲ့ထူးခြားချက်က Unified Memory ပါနောက်ပေါ်ရဲ့အားတာချက်က MacBook တွေမှာ CPU နဲ့ GPU က RAM တစ်ခုတည်းကိုအတူတူမျှတုံးတာပါဒါကြောင့် M4 Max မှာ RAM 128GB အားရင်အဲ့ဒီ 128GB လုံးကို AI ကယူသုံးလို့ရပါတယ်ဒါကြောင့် 7B လိုမျိုး model ကြီးကြီးတွေကို laptop တစ်လုံးထဲနဲ့တင်တက်တောင့်တက်တာ run နိုင်ပါတယ် Nvidia ရဲ့အားတာချက် Nvidia ရဲ့ RTX 5090မှာတော့ dedicated VRAM 30GB ပါပါတယ် Apple ထက် capacity နည်းပေမဲ့သူ့ရဲ့ VRAM နဲ့နှုန်းက Apple ထက်3ဆလောက်ပိုမြန်ပါတယ်ဒါကြောင့် model သေးတွေကို run ရဲ့ Nvidia ကအပြတ်တက်မြန်နေတာပါလက်တွေ့စမ်းသပ်ချက်အရလီလာမှာ 38B လိုမျိုး model တိတိလေးတွေမှာ Nvidia ရဲ့ RTX 5090ကတစ်စက္ကန့်ကိုတုံကဲ155ခုလောက်ထွက်ပြီးတော့ Apple M4 Max ကတော့55ခုလောက်ပဲထွက်ပါတယ်ဒါပေမဲ့လီလာမှာ 370B လိုမျိုး model ကြီးကြီးတွေ run မယ်ဆိုရင်တော့ Apple က 1826TS နဲ့ကောင်းကောင်း run နိုင်ပြီး Nvidia မှာတော့ VRAM မလောက်တဲ့အတွက် quality လျော့ပြီး run နိုင်မှဒါ20ကျော်လောက်ထွက်လာတာပါနောက်ဆုံးစဉ်းစားမှာကပတ်စံမှာ RTX 5090 desktop တစ်လုံးဟာမီးရ600 watt ကနေ900 watt ထိစားပါတယ် Apple Mac တွေကတော့60 watt ကနေ90 watt လောက်ပဲစားတဲ့အတွက်2026မီးခကြေးရကြည့်ရင် MacBook ကတစ်နှစ်ကိုဒေါ်လာ25နဲ့35ပဲကျတင်ပြီး Nvidia ကဒေါ်လာ150ကျော်ကျတင်နိုင်ပါတယ်ဒါအပြင် Mac တွေကပြန်ရောင်းရင်ဈေးပိုရတယ်လို့အတန်လဲတူးလေးနဲ့အလုပ်လုပ်နိုင်ပါတယ်ဒါပေမဲ့ PC ကတော့စိတ်ချ upgrade လုပ်လို့ရတဲ့အားတာချက်ရှိတာပေါ့တင်က model ကြီးကြီးတွေကို run ချင်တယ်နေရာမရွေးတည်သွားချင်တယ်မီးစားတက်တာချင်တယ်ဆိုရင် Apple M4 Max ကိုရွေးတင်ပါတယ်တင်က model တိတိလေးတွေကအမြန်ဆုံး run ချင်တယ် AI model တွေကိုကိုယ်တိုင် train ချင်တယ်ခုတိုင်း ecosystem ကိုတုံးချင်တယ်ဆိုရင်တော့ Nvidia RTX 5090နဲ့ PC ဆင်ပါ Okay Tech Achiever နဲ့အခုလို AI hardware အကြောင်းတွေကိုဆက်ပြီးတင်သွားပေးမှာမလို့ subscribe လုပ်ထားဖို့မမေ့ပါနဲ့နောက်ဗီဒီယိုမှာပြန်တွေ့ကြမယ်အားလုံးပဲ AI နဲ့တူအောင်မြင်ကြပါစေ